ဟုတ်တယ်မေခင်ဗျာရုပ်ရှင်တွေတွေကိုအထူးပြုပြီးတည်ဆိုခဲ့တော့ဘယ်သချင်းလေးနဲ့တည်ဆိုခြင်းသလဲဗျာပရိသတ်များသိခြင်းနေပြီရုပ်ရှင်တွေအနေနဲ့တော့ကိုတို့ဆရာအကယ်ဒမီဦးလာထွေရေးသွားတဲ့မပြိုသည်မဟုတ်လို့ညာရေးစစ်တယ်မှန်တယ်ဒူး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 Do do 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 do. Tenga muda suramyoku, yojin yo, kue jin kue ma miedo, ma piodo mo pia pia na. Bekamso senti ni ma, ma piodi mo.Thank you.